ဒီနေ့ဆက်လက်ပြီးတင်ဆက်ပေးချင်တဲ့ဆောင်းပါးကတော့လွမ်းဝေလွင်ရေးသားတဲ့ထက်ရှုံးဖို့အလားအလာရှိနေကြောင်းမှာဆိုတဲ့ဆောင်းပါးလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်။၂၃ရက်နေ့စုယူအီစီကိုကန့်ကွက်လွှာတွင်တွင်ခွင့်နေပိတ်ပါပြီ။ယူအီစီကိုကန့်ကွက်လွှာတွင်သူကိုယ်စားလှယ်ဟာတစ်မိမိမဲဆန္ဒနယ်ကမဲယုံကကိစ္စကိုပဲကန့်ကွက်လွှာတင်ရပါမယ်။ မဆိုင်တဲ့အချားမျိုးရွာတနိုင်ငံလုံးစသည်ကိုကန့်ကွက်ခွင့်မရှိပါဘူး။နှစ်တက်သည်ခိုင်မာရပါမယ်။တက်သည်အထောက်ထားမခိုင်မာပဲကန့်ကွက်ခွင့်မရှိပါဘူး။သုံးတရားရုံးစရိတ်၅သိန်းတင်ရပါမယ်။ပြန်ထုတ်မပေးပါဘူး။လေးတက်သည်မခိုင်မာမမှန်မကန်တိုင်ကြားမှုလုပ်ရင်ရွေးကော်ဥပဒေအရရေးယူခံရနိုင်ပါလေ။ယူအီစီအနေနဲ့ကတော့တစ် ၄၅ရက်အတွင်းတိုင်ကြားမှုတွေလက်ခံရမယ်။နှစ်တိုင်ကြားလာမှုတွေဟာမမှန်မကန်ဆွဆွဲတာမဲရှုံလို့ရှုံမဲမဲပြီးမမှန်မကန်တိုင်တာတက်တည်မပြီးပင်တာစသဖြင့်တွေးရှိရင်တိုင်ကြားမှုဟာစစ်ဆေးမှုအဆင့်ကိုမရောက်ပဲပယ်ချလိုက်မှာပါ။၃တိုင်ကြားမှုတွေတဲကစီစစ်ပြီးစစ်ဆေးရန်တင့်တဲ့တိုင်ကြားမှုကိုမှသက်ဆိုင်ရာမြို့နယ်လိုက်ခုံရုံးဖွဲ့စစ်ဆေးသွားမှာဖြစ်ပါလေ။ လေယူစီရဲ့ဆုံးဖြတ်ချက်အပြီးပြတ်ပါပဲအယူခံမရှိအထက်ယုံမရှိပါဆိုတော့တိုင်သူကတိုင်စစ်သူကစစ်ဒါကတိုင်နဲ့စစ်တဲ့အပိုင်းမှာလွတ်တော်တစ်ကူတော့လက်ရှိယူစီကအပြီးပြတ်ကြီးညာထားတဲ့အနိုင်စရင်အတိုင်းခေါ်သွားမှာဖြစ်ပါတယ်တိုင်ကြားထားတဲ့အထက်ကအမှုအနိုင်ရှုံးအရတိုင်ကြားသူဘက်ကနိုင်ခဲ့ရင်မူလကြီးညာထားစဉ်က အနိုင်ရလို့လွတ်တော်တွေရောက်နေသူကိုပယ်ဖြတ်ပြီးအမှုနိုင်သူကိုအစားထိုးမှာဖြစ်ပါတယ်။ဥပမာ2019ဂျားဖြတ်တုံးကစိတ်ကမ်းမြို့နယ်ကကြန့်ခိုင်ရေးကိုယ်စားလှယ်ကို NLD ကတိုင်ကြားတာကြောင့်ယူအီစီကအမှုစစ်ပြီးတိုင်ကြားသူ NLD ကိုယ်စားလှယ်ဘက်ကနိုင်နာမှုလွတ်တော်တွေရောက်နေတဲ့လွတ်တော်တက်နေတဲ့ကြန့်ခိုင်ရေးအမှတ်ဟာလွတ်တော်အမှတ်အဖြစ်ပယ်ဖြတ်ခံရပြီး အမှုနိုင်တဲ့NLD အမှတ်ကအစားထိုးတက်ရောက်သွားတာမျိုးပါထူးခြားမှုကရွေးကော်ထံတိုင်ကြားတဲ့အမှုတွေမှာNLD ဘက်ကနိုင်နာများပြီးကြန့်ခိုင်ရေးဘက်ကအလုံးနီးပါရှုံးခဲ့တာကြီးပါပဲဒါကအရင်2012ဦးတင်အေးရဲ့ရွေးကော်ကတဲ့ကဒီလိုပါပဲ NLDအနိုင်များတာပါပဲဘာကြောင့်လဲဆိုတော့ကြန့်ခိုင်ရေးဘက်ကတိုင်နာတွေတက်တည်မခိုင်မာတာများလို့ပါပဲ ဆိုတော့လုပ်ငန်းစဉ်လေးကိုတည်အောင်ပြောပြတာပါအခုကြန့်ခိုင်ရေးတိုင်နယ်ဆိုတာတွေကလည်းတထောင်လောက်ရှိတယ်ပြောနေပြီးဥပဒေအရဘောင်ဝင်အောင်တိုင်ကြားမှုတွေမဟုတ်ပဲပါဇက်တိုင်တွေပါငွေလည်းမတင်သေးပါဘူးငွေတင်ပြီးဘောင်ဝင်အောင်တိုင်နာကတထောင်အထိမရှိပါဘူးရာခနိုင်ရဲ့အောက်မှာပဲရှိပါတယ်ချမှတ်ထားတဲ့မူအရတမရဲ့အတွင်းတက်သေးတင်ငွေတင်ပြီး တိုင်နာအနေရီက900တိုင်ထားပါတယ်။အနေရီကစနစ်တကျအတိအကျဂျက်နဲ့လက်နဲ့တိုင်နာမှုအကြံခံရေးကနိုင်ထားတဲ့အဲ့ဒီ900ဟာအနည်းနဲ့အများထက်ရှုံးမှုအလားအလာရှိနေကြောင်းပါ။ကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်။မြန်မာပြည်သူပြည်သားအပေါင်းကိုဗစ်အနေရီမှအမြန်ဆုံးကင်းဝေးကြပါစေ။